มดาอมองกวีลีออนยีอูบลูบาดามานี่คูดาวคูดาวอยู่ตูจูเนกอลาริจาโทบัวริมาทุกข์ามาเกเบอัญญาอิตะโกจีซามาจีบัวเดไตเจบัวบัวดิไตเจรูบัวมะชุมะละนีมาผิดลุเนไหอะเมดามะเกยินทุกข์เวดิราบอเอ็มเอ็มดีดาปีดูเยอะเป้ตะลมตุยจาเนเมเปจาซูลาวาตะเยจีเยโนเนนีโกตวาจาบาโดเลลาจาเลพี่บัวพี่ดูเนี่ยเราตีจาเยล่ะตีเยล่ะเฮ้ตีจาราบ่ตีราบ่เฮ้ตีจาราบ่ตีราบ่เฮ้ตั้งยิงสกาเอ้ชวยงวยเมียเนี่ยมามาบ่ตาตัดถุเอ้เจนนี่สุสุเอ้ตะคู่มาจันทั่วแต่นายกชวยนายกบ่ตีจาเยล่ะตีจาราบ่ตีราบ่เฮ้ตีจาราบ่ตีราบ่เฮ้เฮ้โหช่องเหมี่ยวมิตรซ้างงาฤเนี่ยเอ้เอ้โอ้มีบ่มีอ้าวอะดิอ๋อผู้จุ๋ยหมอกกาผู้จุ๋ยหมอกกาโอ้ยรณาอสงอาตงมกงนาโกเอ๊ะๆโอ้ญมาปี่ดาโอ้ญาญปี่ดาโตตีจาเยล่ะตีเยล่ะเฮ้ตีจาเยล่ะตีเยล่ะเฮ้ตีจาราบ่ตีราบ่เฮ้ตีจาราบ่ตีราบ่เฮ้คู่รอตีซันบ่าวจิ๋นอะคู่รอตีซันมาติโลเลเปลี่ยนตีซันกวยจิ๋นเลอะละฤเป็ดต้งกงซ้องจอกซ้องอะกงล้องจอกซ้องเอ๊ะจอกซ้องเช่ตะลิ้นหนีตาเช็ดซะไล่โกหลูยกมาโดหอมมาว้าโหลเพชรซีมะลีดานายงานนี้โหนายงานนี้โหแพ่ชวยยองซาตะโกอ๋องตะมาฤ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 นี่เสียละเนี่ยนี่เสียละเนี่ยโยโซท้าจ่อมาเลยใต้หนีมวยดิทุกข์เวบีใต้หนีมวยดิทุกข์เวบีใต้หนีมวยดิทุกข์เวบีใต้หนีมวยดิทุกข์เวดิทุกข์ด้วยมาเจอโหเสียบิ๊อเอ้บูกูซั่วเอ้ดูกูบ่แคว่แล่ต้วยขอนเงินแก่กินชิงง่ะอัตตกูเป็นปนามามะทาเออเนาะมาบ่ทาเบลูญาแลปะตูแลปะตูญาแลปะตูแลเฮ้อันเนรีแลโดเมเมเฮ้ไดงะอมวยโดเมเมเฮ้มะนี่เหรอเฮ้ลูโดจ้าหยาจ้าหยาเฮ้นาวะมาอะดิลูโดแกปี้ดิขึ้นไหลดาแม่แค่เตยชิอ้าเลยชิไหลดาชิไหลดาอ้าไม่อยากเสียผู้กว่าอ้าไม่อยากเสียผู้ถ่ายพี่รอดิโอไล่จาซันโอจาซันเฮ้โอไล่จาซันโอจาซันเฮ้ไอ้เนี่ยนี่เลยโดเมเมเฮ้นายงานอมวยโดเมเมเฮ้นายงานอมวยโดเมเมเลยโดเมเมเลยบลาวจิญูเสียก้องไล่เลยโดไล่ก้องน่ะโมไอ้พี่รอดกว่าโอไล่จาโอไอ้พี่รอดกว่าโอไล่จาไอ้เนี่ยนี่เลยโดเมเมเฮ้นายงานอมวยโดเมเมเฮ้ตั้งจั่วซ้ํามาตั้งจั่วเลยตั้งจั่วซ้ํามาตั้งจั่วเนี่ยถ่ายท่าลงไปออไลซ้ํามาถ่ายท่าลงไปออไลซ้ํามาเอเลดีเลโดเมเมเฮ้เอเลดีเลโดเมเมเฮ้ยาย่าดาตะวินชูไลดาตะวินชูดาเยี่ยมจิตะวินชูไลดาตะวินชูเปลี่ยนเปลี่ยนพี่รอเปลี่ยนเปลี่ยนพี่รอจ้าจินเลยเด้จ้าจินเลยเด้ล่ะบะซะเป้ยพี่ออไลจาซะบะซะเป้ยพี่
ีบีออมาတော့မလို့ကြာတော့မှာတော့ဟုတ်လားဟဲ့ဟိုအိဘိနာအတော်ကြီးတော့ပဇက်ပိတ်ပြီးအော်တယ်ဒါပေမဲ့ပဇက်ဒါပိတ်လိုက်တာပါရင်ထဲမှာတော့အဲ့ဒီစကားပြောလိုက်မိသေးတာဗျာဘယ်လိုပြောလိုက်လဲဩ LED မေမေတို့မေမေနိုင်ငံ့အမွေတို့မေမေဘောတရားတရားပဲလေအမှန်တရားပဲဟုတ်တယ်ကျွန်တော်လည်းရင်ထဲကပြောလိုက်တယ်ဘယ်လိုပြောလို့အချောင်းရင်ဘူးကသုံးသောင်းဝေးတာမပါဘူးလေမေတော့ဩအဲ့ဒါရင်ထဲကစကားမမကျင်းတဲ့စကားကဲပြောတယ်မို့ခင်ဗျားတို့ NAD ဆိုတဲ့ဒီပါတီကိုကျွန်တော်တို့ဒီလောက်အပေးထောက်ခံနေတာကောင်းကျိုးပြုတာဘယ်လဲပြည်သူတင်ပြဆမ်းပါအောင်ဗျ energy ဆိုတာပေါ်ပေါက်လာတာ32နှစ်ရှိပါဘောနေတာဘောနေတာကျွန်တော်တို့ကထိုင်လာကျွန်တော်တို့ကဘောရမှာနော်မင်းတို့ကြည်ကငါမောအားရပါရ32နှစ်ကာလမှာဘာတွေကောင်းခဲ့တယ်လေ32နှစ်ကာလမှာကောင်းခဲ့တာကြီးအများကြီးလေပြောနေတာကျွန်တော် energy စပေါ်ကစား88ရေခင်းအော်88 88ကိုရေးလှုပ်ချဟုတ်တယ်ကိုဒီလည်းပါခဲ့တယ်လေပါလားပါရဘောရေလာသေးကြလားရှေးတန်းကပဲဗျာဟုတ်ပြီဗျာပါရဘောပါရတော့အော်ရှေးဆုံးဘောဆရာကျွန်တော်ငယ်သေးတယ်ကျွန်တော်နေတာကြီးမြိုင်မှာအော်ကြီးမြိုင်ညာနေချက်တို့မထွက်ရအမိတ်ထုတ်ခါတယ်ဟာပြူဟောအဲ့ချိန်မှာကြောင်းသားကြီးကချင်းချက်သွားပြီဟဲ့ဘူးလေ19ရက်နေ့မမရ19ရက်နေ့ဆက်လိုက်အဲ့မှာလဲအစိုးရပြင့်မယ်လို့ကြေညာတာအချိန်သူတို့လည်းပြင့်မယ်လို့ပြောပြီးသားအားထောင်မဲ့တက်သွားတော့ကျူလို့ရောက်တော့ပြင့်ပြီဟဲ့ဆိုတဲ့တန်ကြတော့မနေနိုင်ဘူးဒါဘောကြောင်းသားကြီးမခံကျင်စိတ်တွေဆယ်ဝင်းစီငါကြီးလက်တာဟာခေါ်လဲရပေါ့ဟာမြင်မကောင်းညာဟာမြင်မကောင်းခေါ်ရတယ်အကုန်လုံးကွက်ကွက်ပြက်ပြက်စဲနေတယ်အိုးဖြစ်ကုန်ကြပြစ်ပြီးခပြီးရပြီဖြစ်နေကြလားတွေ့ရရင်ထဲမှာစုတ်သွားဟိုးမခံစားနိုင်အဲ့ချိန်မှာအေးရဘာလို့ရမလဲအေးရဘာလို့ရမလဲဘာလို့လဲဖနက်တွေလိုက်ကောက်တာဟာရေးတဲ့စီးပွားကြီးကတောင်းကျန်းနေတယ်ဟုတ်လားလာပြောကျွန်တော်ကကျွန်တော်ကလူကြီးတွေကြားထဲမှာဆရာလောက်တာတော့မဟုတ်ဘူးကိုယ့်အတွက်ကြုံလေးတော့ပြောပြအောင်ဟုတ်ကဲ့ကိုယ့်အတွက်ကြုံပြောမှာပေါ့ညီလေး88အရေးတော်ပုံတော့ကျွန်တော်မမွေးသေးဘူးအော်အဲ့ဒါဆိုမင်းမေးပိုက်ထဲမှာမပါလို့နေအော်ကျွန်တော်88ကိုမမွေးသေးဘူးအော်မမွေးရမမွေးသေးဘူးဝေးကိုလည်းပါပြမှာဒါပေါ့ဒါပေါ့ဟာဒါပေါ့တော့မမွေးပါဘူးချေဝါရောက်တော်လန်ရေးအော်ဒါတော့မိလိုက်တယ်မိလိုက်တယ်မိလိုက်တယ်ကျွန်တော်မမွေးသေးဘူးအော်မိလိုက်တော့လေ2015ရွေးကောက်ပွဲဒါကြတော့မိသွားပြီမိသွားပြီမမွေးသေးပဲနဲ့ဘာလို့ချက်ပြောလဲဝေးပြီဟောမွေးရောပေါ့ဟာမင်းမေကဝေးချုပ်နေတာဒါပေမဲ့ကိုကပွဲတွေကနေတော့မပါဝင်နိုင်ဘူးအော်အဲ့ဒီလိုပြောပါရင်2020မှာပါဝင်တယ်ဆိုတော့ခံယူချက်နဲ့ပါဝင်တာဟာတော့ဟာကိုလည်းမဟုတ်ဘူးလေတပင်ရုပ်ရှင်ဂီတဟုတ်ပါနေပဲအသီးသီးကနေပါဝင်တာဗျာအာတိုင်းလူရသမားတွေအားလုံး NLD ဘက်ကယက်တီပေးကြယက်တီနေကြပြီဘာကြောက်လဲအမေစုကိုချစ်လို့ဘိုးချုပ်သွေးမို့လို့မှန်တော့ဗောဒီကိုနာခံဒီကိုကျွန်တော်တို့ရုပ်သေးစရာကြီးစိန်ကျုံအေးဆိုတာကြားမှုတယ်မလားဘာကျွန်တော်ကျွန်တော်ဦးကျော်ရေးသိတာဗောဝေတွေ့ခဲ့သေးလေဟာဟုတ်တယ်လေလို့ကျွန်တော်တို့ဒီနေ့အငိတ်ရိုက်ပါလို့လေးလေးတို့ဒီရုပ်သေးတွေဘာတွေရောဒီမဲကာလာမှာမပါဝင်ဘူးလားဆိုတော့ပါဝင်ချင်တာဗောသားရေဒါပေမဲ့ရုပ်သေးကကျွန်တော်ဖျားပွဲတွေမှာလည်းမရှိတော့ဘူးဗျာရုပ်သေးကျုပ်ဟုတ်တယ်မင်းတို့ကဘာပြောတလို့ဖြစ်သွားဟုတ်တယ်ဘာပြောသူပြောတာစိတ်မကောင်းစရာကြီးဗျာဘယ်လိုပြောလဲဘယ်လိုပြောလိုက်တို့ဒီစီယုံလေးမှာပါကျင်တယ်တဲ့ငါမှာတရုတ်ပဲရှိတော့တာတဲ့အရုတ်ကတရုတ်နဲ့တော့ဖြစ်ပါမလားဗျာတရုတ်ထဲတရုတ်နဲ့တော့မဖြစ်နိုင်ဘူးကွာဟုတ်တယ်မလားအေးဘာပဲပြောလဲဒီတရုတ်ထဲဆိုတော့လေဟိုတရုတ်ဆိုတော့တရုတ်ဟဲ့မင်းဘာလို့ပြောနေရလဲဘာဘာဟုတ်တယ်ဘာဟုတ်တယ်ဒီပါတီနဲ့တရုတ်နဲ့ဟာအလုံးမဖြစ်ဘူးလေ။ဩဒီပါတီမှာဒီအယုတ်ကလေးတယုတ်နဲ့လားကလုံးမရဘူး။ဟုတ်တယ်လို့။အဲ့လိုရှင်းရပြသမှာကွာမင်းစကားလဲ16လမ်းရောက်သွားတယ်တခါတည်းမှာ။ဟုတ်တယ်ကွာ။ဒါပြောရမယ်ဆိုလို့ရှိလို့ရှင်ဒီကိစ္စတွေကဘာလို့ပြောမှာလားတယုတ်လို့ပြောမှာ။အဲ့နေတယုတ်ငါတယုတ်မဟုတ်ဘူး။ဟုတ်တယ်။တို့ဒီအခုဆိုရင် LED ပါတီဟာလင်းနေတာကာလနိုင်ငံကိုပြုပြင်ပြောင်းလဲခဲ့ပြီးပြီ။ဟုတ်တယ်။အများတွေဂျိုဒုတောင်းပန်ပြီးတော့ပတ်စံအခါချင်းကိုနဲ့တို့တွေသုံးဆွဲနေရတယ်။ဟာအခုဒီခေတ်မှာကိုပိုင်ဂျိုရုဟာမြန်မာနိုင်ငံဂျိုရုကြီးမြန်မာအလံနဲ့ဒူတော်နိုင်ဟာအဲ့ဒါဒီခေမလောက်ကြရေအမေလေဟောနော်ကျွန်တော်တို့ဂျိုးရပကံဟောပကံနော်ပကံဆိုတာကျွန်တော်တို့မြန်မာလူတွေတမိုင်းကြီးတဲ့တမိုင်းကြီးတဲ့ဂျိုးရဂျိုးရနော်ပကံယဉ်ကျေးမှုဟုတ်ကဲ့ဟာအခုဆိုလို့ရှိရင်ဒါ UNESCO ဟာနော်ကဘာယဉ်ကျေးမှုဖြစ်သတ်မှတ်ခံရပြီဒီခင်ပါဗျာမြန်မာမျိုးကဘာအမွေဖြစ်ကိုသတ်မှတ်လိုက်တာအဘာမှာမှတ်တမ်းဝင်သွားပြီမှတ်တမ်းဝင်သွားပြီအဲ့ပဲခင်ပါတော့ဒီခင်မှာဒီဆိုရခင်မှာဟောကြည့်အောင်အနောက်တကားအနောက်တကားကြီးဟမ်ဝင်ရှင်ဝင်ထွက်ခြင်းခွင့်နဲ့ဥရောပေါက်ထားတကားကြီးမှန်တယ်ဒီမလုံးတာဟမ်အခုကဗျာအလုံးပိတ်လိုက်ပြီကာလိုက်ပြီပိတ်လိုက်ပြီနောက်ဖက်ခြံသီးကိုလည်းကာပြီးသွားပြီလုံသွားပြီခွဲခွဲတုတ်ပေါက်ကဝင်တာလည်းရှိပါသေးတယ်ဟေးလေးတွေတာပေါ့ကွာမရှိလေလေဗျာခင်ဗျာတပြေးလို့မဟုတ်အောက်ချီအောက်ချီကမခိုင်ဘူးမသမားဘူးလေဒါကြောင့်ဒါကြောင့်ဒါဒီဒါတွေပါကာခွဲစေခြင်းတဲ့သဘောဩတတိပေးတာပါဒါပေမဲ့
ตะแกเปียงเล่ได้อีดออายရှိတယ်ဗျာဒီပြောင်းနေတာဟာပြောင်းနေတော့ပြီအရင်တော့ဆိုလို့ရှိရင်ကျွန်တော်ဒါပုံမှန်လေးလေးပြောတာအရင်တော့လူပညာသမားတွေကျွန်တော်တို့ကအမားခံတယ်ဗျာဟာဘာပဲလို့လို့ကျွန်တော်ကလူပညာသမားဆိုလူချစ်လူခင်ပေါ်တယ်ဗျာလူရှင်တော့ဆိုတော့ပုံဆိုးတာပေါ့ရင်မောင်းနိုင်စင်မရှိတာဩအကားလေးမောင်းတော့မော်တော်ဘီကရဲတားလို့ရှိရင်မှန်တကားလေးချအာအခုကျွန်တော်လူရှင်တော့ကိုတိုင်းကြော်ပါခင်ဗျာအာကိုတိုင်းကြိုင်သွားဟာနေတာဩဘာလူပညာသမားအရင်အစိုးရလက်ထက်ကရတယ်ဟေးဘောဒီအစိုးရအန်တီလက်ထက်မှာမရဘူးဗျာမရတော့ဗျာကားမောင်းသွားဟောတော်ဘီကရဲတားမှန်လေးချအခုကျွန်တော်ကိုတိုင်းကြော်ပါကိုတိုင်းကြော်ပါလားမလို့တောင်းရတောင်းပဲဟာပြောင်းလဲလာတာလေဒီလေးကလည်းကျွန်တော်တို့ကမရလို့နော်မရလို့ပါရရင်လုပ်ပေးပါလေဟာဗောရဲစခန်းသွားကိုတော့အတော်တရားနှလုံးထီရောက်လို့ဖမ်းခံရတာ။စခန်းမှုကိုကိုကမျက်နှာကြုံသွင်းမယ်။အမှုပညာသမားဆိုကိုကအသိတယ်ဗော။မျက်နှာခင်းတာဗော။ဟာလုံးမပြီး။စခန်းနဲ့လည်းရောက်တော့စခန်းမှုအခုဒါကျွန်တော်တော်ပါဆိုတော့စခန်းမှုကျွန်တော်တခုမဲ့ပြောတာ။ဟာလေခမဲ့လူရှင်တော်ဘာလာမပြောနဲ့။လူရှင်တော်အသိတယ်။မရလို့ပါ။ရရင်လုပ်ပေးပါလေ။ဟာလုံးလုပ်ပေးပါ။ဒါရရင်လုပ်ပေးမယ်လေ။ဒါဆိုရင်လိုက်တစီပေးလိုက်ရင်ဒါရပြီဗော။မရလို့ပါ။အော်မင်းဘာရရင်ဟာတက်တောင်းနေတာလေမရလို့။ဟုတ်လေအရင်ကလိုအဲ့လိုလက်စားတာဒီပိုင်းမရလို့။ရရင်လုပ်ပေးပါလေ။လူရှင်တော်ပါလေဒါရောပြောတာပြောင်းလဲလာတိုးတက်တာအောက်ချိန်မှာရှိသေးတယ်ပြင်းစေချင်တာဟုတ်တယ်ဗျာတိုးတက်တင်တာတော့တိုးတက်နေတာပဲဟုတ်ခုနကကိုရေပြောတယ်မလားအခုမြန်မာနိုင်ငံနေဂျိုတို့တွေလွတ်နေနေဟောဒါကိုရွာသူရွာသားတွေကစားစိတ်ဝင်စားတယ်ဗျာဟုတ်လားအိုးတို့လည်းရွာသားတွေပါမှန်တော့ဗောတတော်ကကြိုက်တော့ဆိုတော့ငါရွာကိုသွားတော့ရွာတဲ့ဆောက်နဲ့ရွာလူငယ်လေး၄၅ချောက်တော့ဒါတယ်လီစကုပ်တွေနဲ့ဒါအဲ့ဂျိုတို့ကိုနှမ်းကြည့်နေတာဟာတဲတိုးတက်နေပါလားလူငယ်တွေခင့်မြင်ရှိတယ်ကောင်းတာဗောငါအန်အောနေတုန်းရှိတယ်ငါဦးလေးကလည်းကောက်လိုက်တုန်းကြီးထိုင်ပြီလားဟာရွှေသွေးတယ်မင်းဖေတော့ရောက်ခူရဲ့ရောက်တော့ဦးလေးရလို့ရောတော်တော်တိုးတက်နေတာပဲလေဘာဖြစ်လို့လုံးကွာဟိုမတွေ့လားလို့ကျွန်တော်ယူသွားတယ်လို့နေတော့လွတ်တက်ထားတဲ့ဂျူရူကိုမတွေ့လားလို့တယ်လီစကုပ်နဲ့ကြည့်နေတာဘယ်မှာလဲကွာဟိုမှာလေးလို့တင်ချာကြီးတမောင်ရွှေသွေးရတဲ့အဲ့ဒါဂျူရူကိုတယ်လီစကုပ်နဲ့ကြည့်တာဟုတ်ဘူးကွာဘာတော့မြန်မာဖေရောက်ပလင်းလိုက်မော့နေတာလေအခုတိုးတက်နေတာကြည့်လေအခုဆိုရင်တင်စီထားတဲ့လဲမြေတွေဟုတ်ကဲ့အေက2000ကျော်ပိုင်ရှင်တောင်ရတွေလက်ထက်ပြန်ထည့်ပေးလိုက်ပြီဟုတ်လိုက်တာဗျာဒီခေတ်မှာတိုးတက်လာတာမှန်တာပေါ့ဗျာဟုတ်တယ်မလားဒါတွေမကသေးဘူးဗျာအခုဆိုလို့ရှိရင်မြို့နယ်2000မီလီရသွားပြီဗျာဟာဒါလည်းဝမ်းသာစရာလမ်းနေတရားတွေအခုအစိုးရလက်ထက်မှာပုံမကောင်းလာဘူးလားမကောင်းလာတာပေါ့နေဗျာအေးနော်အစိုးရလက်ထက်မှာမကောင်းဘူးလို့ခင်ဗျားတို့ကျွန်တော်တို့အတင်းပြောတာပေါ့မပြောလို့ပါဘူးမပြောလို့ပါကောင်းလာပြီဗျာကောင်းတဲ့ထက်ကောင်းအောင်လှုပ်လာပြီပညာရေးကိုဦးစားပေးတဲ့အစိုးရဆိုတော့ဟောရွာတွေမှာခေါင်းတော့ခက်ခဲတဲ့နေရာတွေဆိုဆရာဆရာမတွေအလုံးလောက်မရောက်ဘူးဗျာဟုတ်တယ်မရောက်ဘူးအခုဆိုလို့ရှိရင်ဆရာဆရာမတွေအလုံးလောက်ဘလောက်လို့လဲဘလောက်ခက်ခဲလဲဆရာဆရာမတွေအရောက်ပို့ပေးတယ်ဗျာဒီဆရာမတွေကနေနေတိပို့ပေးနေတာတတ်သိပြဆရာတွေတော့အများကြီးပဲဟုတ်ပြောရမလို့ပြတော့မောင်းဒါပေမဲ့အမေစုရဲ့ LED အစိုးရကိုအင်မတန်မှတတိုင်းပြည်လုံးကျေးဇူးတင်နေတာမှန်တယ်ခုတော့ရှိတယ်ဗျာဟာပါလဲအဲ့ဒါပါလဲဆိုတော့ဒကဘာလုံးမှာခံစားနေရတဲ့ကိုဗစ်ဝေဒနာကိုဟုတ်တယ်မလားရောဂါကဆိုးကြီးကိုဟုတ်ကဲ့အရင်အရင်အာနာရှင်နေလက်ထပ်မှာတာဒီရောဂါဖြစ်ခဲ့ရင်ဖြစ်ကြည့်လိုက်စမ်းချုပ်တော့ပြည်သူတွေဟမ်ပေးလိုက်တော့မှာဗျာခင်ဗျမြင်အောင်ကောင်းမှာမဟုတ်ဘူးမျိုးဟမ်ဟောအခုကျတော့စေတနာမြစ်တာအပြည့်အဝနဲ့ဒီလူတွေကိုသားသမီးလိုရင်ဝယ်ထားတဲ့မိခင်ဖြစ်တဲ့အတွက်အမေစုကသူကိုယ်တိုင်ရှေ့ဆောင်လမ်းပြနဲ့ဟောသူကိုယ်တိုင်ဟောလက်တွေစီးပြရတယ်ဆန္ဒမူနာဟုတ်တယ်နော်ဆန္ဒမူနာတွေပေးတဲ့အတွက်ဟောပြည်သူပြည်သားတွေဟောပြည်သူတွေသားသမီးတွေကလည်းအမေစကားနားထောင်ပြီးလက်တွေလိုက်စီးကြမက်စတီအုပ်ကြဟောဒီလိုတွေလုပ်တဲ့ခါကျတော့ဟောကျုပ်တို့တိုင်းပြည်ဟာကမ္ဘာမှာမြန်မာဟာဟောဒီကိုဗစ်ရောဂါမှာအသေးအပြောက်အနည်းဆုံးလို့စိတ်ရင်းဝင်သွားပြီလေဗျာဒါတော့ကျွန်တော်တို့ဆိုရအောင်ချီးကျူးတယ်လို့ပြည်သူလည်းချီးကျူးရမှာဗျာပြည်သူကမင်းတို့လည်းမှန်တာဝါမိဘစကားကိုတာသမီးကနားထောင်တယ်လို့ပြည်သူကလည်းနားထောင်ခဲ့တာဩဟုတ်တယ်ဟုတ်တာဟုတ်တယ်မလားဟုတ်တယ်ဗျာရှင်းရတယ်မိဘကပြောသမျှကိုပြည်သူကလည်းဒါအပြင်မထွက်နဲ့ဆိုရင်မထွက်ဘူးဗျာဟုတ်တယ်ဗျာတက်ရမယ်ဆိုလို့ရှင်တက်တယ်ဗျာမလိမ့်မလားအလုပ်တွေပိတ်ထားပါစိတ်ုံတွေပိတ်ထားပါပြည်သူကကျွန်တော်စောင့်ဝင်နေဘလောက်ပဲခက်ခဲခက်ခဲအမိစကားဆိုရင်နားထောင်ကြဟုတ်အမိစကားလေတာသမီးလည်းနားထောင်မှာပေါ့ဒီလူယောဂါမပြောနဲ့ခင်ဗျာနာကိမုံတိုင်းတော့ကျွန်တော်တို့မြန်မာနိုင်ငံကိုကြော်ပြီးတော့ဘင်္ဂလားဒေ့ကိုတိုက်ရင်လူတထောင်ကျော်ပဲတိတ်မှာဟုတ်ကဲ့ကျွန်တော်တို့မြန်မာနိုင်ငံကိုနာကိမုံတိုင်းကိုဝင်တော့ကလူသိန်းနဲ့ချီပြီးတိတ်ခဲ့တာမြန်မာဘောင်ဘောင်မြန်မာဘောင်ဟာဒီကိမအမိရဲ့ဥဆောင်လမ်းပြမှုလို့တတ်တာတဲ့ခေါ်ရမှာပေါ့ကဲပါဒါတွေခေါ်ဝါချလိုက်ပါတော့ဗျာကဲဒါဆိုကိုရရေးဟုတ်ကဲ့ကိုမလားဘေးဦးရှင်သေးကိုမင်းကျော်ရေးကိုရွှေသေးပြီးခဲ့တာဒီလည်းပြီးလိုက်ကြပါတော့ဗျာပြီးကြပါတော့ဒီလိုလားဗျာမပြီးသရမ်းတာဝါရမြန်လောက်ကရှိတယ်တမိုင်းကြောက်စာပေါန့်ဖတ်နေမယ်ဆိုရင်ဟုတ်ကဲ့ဟုတ်တယ်မလားဟုတ်ကဲ့ကျောင်းသားတွေနဲ့ယဟန်းရှင်လူပြည်သူအများ
นาจิมูจองจ่าเดต้วยซิงต้วยกั่วเดียคู่ฉิงดิอเซ็งแลชินจีชิชิแลแลซะซะชิดิโดมาเปียช่องเตบมาหุบมาเจกวนมูจองจ่าเดญ่ยบูรีก็แลกมวยตะท่องๆชีกองชีนี่ไปเลยอุ้มเมมาเลยครับเนาะโอเคดายองขะเมียรุจุดุนมัยชีเดสกาดิเปียวจ่าโดมาหุบมาเปียโกชีละโกชีละดีโลละเปียโอเคโอเคเอ้ดายองปี้เยดิขวาชะลุอะคู่ซอยิงจ่ำมาตุนโลดอม้อเล่มีมุหลาเปียเล่นเลยเปียเล่นมีบ่เปียจ่ำมาตุนโลม้อเล่มีไอ้มาเล่นไงบ่เปียหุบเปียมาละดายองปี่ตูรีข้องส่องยวยมะมาလေအောင်အစာတတ်ဟင်โอเคကောင်းဆောင်တင်မားရဲ့လို့ကောင်းဆောင်ရွေးမားလို့ဖအေးကရုံပြန်တက်ခဲ့တာမှန်တယ်ဗျာဆရာမားခဲ့လို့ကောင်းဆောင်မားခဲ့လို့ဟုတ်တယ်ဗျာဒါကြောင့်ဒီကိအပြောင်းမအဖြစ်မကောင်းတာတွေမဖြစ်ရလေအောင်ကောင်းဆောင်ကောင်းတွေ့နေပြီလေဗျာဟုတ်တယ်ဗျာကျတော့နိုင်ငံမှာကောင်းဆောင်ကောင်းတော့ရှိရပြီဟာကျွန်တော်တို့ကနောက်လိုက်ကောင်းဖြစ်ဖို့လိုတယ်ဗျာမှန်တယ်ဗျာခင်ဗျားတို့ကျုပ်တို့ကောင်းဆောင်အရွေးမားမားကိုအင်မတန်ရင်းကြီးတယ်ဟုတ်တော့ဟုတ်တယ်မလားကောင်းဆောင်ဒီအချိန်မှာအရွေးမားလိုက်တာနဲ့ခင်ဗျားတို့ကျုပ်တို့ပဲခံစားရမှာပေါ့ခင်ဗျားတို့ကျုပ်တို့ရဲ့မျိုးဆက်တစ်တွေပါခံစားရလိမ့်မယ်ဆင်းဆက်ခံရမယ်ဒါဆိုရင်ဟာဒီပြည်သူတွေအတွေးမမားဖို့အဲဒီလိုမဲ